ပြီအခုဒီ model လေးကဒီထဲရောက်လာပြီဆိုရင်တို့ပထမဆုံးပါလို့ရမယ်ဆိုတော့မျက်ခင်တစ်ခုဆိုပြနော်ဒီထက်ဘာတက်ချာပါလာမလဲဆိုရင်မင်းသုံးသားတက်ချာပဲပါလာတက်ချာ400ပဲနော်မင်းသုံးသား400ပါလာမယ်400လေးဒီချိန်မှာမကြိုက်ပြောင်းလို့ရတယ်အရာမကြိုက်ဟုတ်ပြီနော်အရာမကြိုက်ရင်ဆိုဥပမာကွာဒီအရာကိုလိုက်ကြည့်နော်တို့လားဥပမာကောလန်တိုင်းအရာမကြိုက်ဘူးပြောင်းလိုက်ပြောင်းလိုက်ကောလန်တိုင်းဒီအရာကိုတဲ့ကောလန်တိုင်းဒီအရာပြောင်းနော်ဘောရောင်ကြက်ဘောရောင်ကြောင်းဟုတ်ပြီပလင်းရောင်ပလင်းကြက်ကြောင်းဟုတ်ပြီအာစီကိုရောင်လေးအဆင်ပြေလာလို့အာစီခဏပေါက်ကြည့်ဘာလို့ဒီလိုရက်ချက်မှာခါပြပြီးတော့အမဲလို့ဖြစ်ဟုတ်ပြီနော်โอเคရှင်းတိုင်းပါခဲလို့ကဲအားလုံးပြရဒီနေရာတွေကိုစိတ်ကြိုက်ပြောင်းပြရတော့နော်မကြီးပြောင်းတာမှလေဘယ်လောက်ထိပြောင်းလို့ရလဲဆိုရင်လေပြောင်းတယ်ဟိုပြီးတော့ဟိုပြောင်းလေးတော့မလဲနော်ဟိုဒီချက်မှတော့ဒီအပြာလေးအစရောင်ကြီးလေးပါလေနော်လိုက်ပြီးပြောင်းနေရတယ်နော်ကဲဟုတ်ပြီဒါပြီးပထမဆုံးဘာလို့မှလဲဆိုပြီးလေယာတစ်ခုပေါ့ဘာလို့လဲမျက်ခင်နော် GRASS grass နော်အဲ့ခေတ်တင်ရှားပြီးပြူးပြဲနေရရင်ပြည်တယ်ကိုဖတ်မိမှာโอเคကဲမျက်ခင်တစ်ခုဆက်နော်ဖြစ်နေတော့ပြတော့ပြဘလောက်ဆရာမလဲမျက်ခင်ဘလောက်ဆရာမလဲကြီးတွေကောင်းနေတယ်ဟုတ်တယ်အဲကြီးတွေကောင်းနော်ရနော်ဟုတ်ဆိုဒီနေ့လည်းဟိုကောင်လေးတွေပြောသွားတယ်နော်ကဲဒါတော့ play sub ဒီမိုထရီကလောက် play sub က planner surface ကိုပြောတာနော် play sub enter ဟော enter ဆိုဒီ object ကိုပြောတာဟုတ်ပြီနော် play sub enter ပြီးသူ့မိလေးရရဲ့ play enter ဒါသူလည်းအချက်ဖြစ်သွားတယ်ဒီကနော်ဒီကပတ်လေးချက်လိုက်အောင်ပြရတယ်သူက object ကိုရပါကဲဒါပြီးလို့ရှိရင်ကိုယ်ရတာကဘာလို့ပြရမလဲခုနပြောတယ် cancel လို့နော် cancel လို့ဒီရမှာတော့ချန်စီဟုတ်ပြီချန်စီလေးရပြီတိုင်းတို့ရပြီကိုချန်စီအဲ့တော့မြက်ခင်တက်ကြတာနော်အတိတ်ကကြချီနော်ဒါလည်းဗန်ပြရငါတို့အခေရတယ်စီရနော်ကျတဲ့ခုSkill में तो ना भी कर लेना ना và pi cài là giá hay là mũi nó có qua biết chồng rồi sao đấy này đi à
ပြီးတော့ဒီနေ့က scale တူပါမလားအဲ့ဒါဟုတ်ပြီပြင် material test နော် ability ဒီကရက်ကိုဒီစက်ကိုဒါတော့ဟုတ်နောက်လို့ရ lesson နဲ့ကြည့်လို့ graphic ကမှန်လို့လားဒီရောက်နော်ဟုတ်